2014ခု March လ15ရက်စနေနေ့စကိုင်းတိုင်းပင်လယ်ဘူးမြို့နယ်သုံးမလားကြေးရွာစရံကျောင်းဆောက်လုပ်မှုအနေထားပြင်ဆင်မှုပါဒီစရံကျောင်းဟာသုံးမလားရွာရဲ့မြောက်ဘက်မှာတည်ရှိပါတယ်ဒါကတော့ငကိုတို့ကလမ်းဟောင်းပါဒီလမ်းဟောင်းကမြေလင်းဘက်ကိုသွားရင်လဲရပါတယ်ဟိုဒီလမ်းရဲ့အရှိတ်ထဲကိုလဲအားကစားကွင်းအနေနဲ့ယူထားတယ်စရံကျောင်းဆောက်မှာဆိုတော့အခုကဒါကတော့စရံကျောင်းဆောက်ဖို့စုထားတဲ့နေရာပါခတ်တဲ့အတွက်သွားတဲ့အတွက်ကြောင့်မို့နင်းတော့လက်တုံ့ပါမယ်စရံကျောင်းဆောက်ဖို့အတွက်ရရထဲမှာအင်ဂျီ38အင်နေပဲဒီစရံကျောင်းကိုအားခဲကြရတာပါကျော်ရည်တကယ်လည်းပြင်ပန်းပါတယ်တကယ်လည်းလောပါပြရပါတယ်ကိုထူကိုထားလုပ်တဲ့စရံကျောင်းပါဒါကြောင့်မို့ပြင်ပန်းခံပြေးလုပ်ပါတယ်ဒါကတော့အုပ်ရိုးတွေပါအုပ်တွေပုံထားတာပါဒီအုပ်တွေကားနဲ့တည့်ခဲ့တာပါကားနဲ့တည့်ပြီးဒီမှာချတာပါဒါကြောင့်မို့အုပ်ကျိုးတာတွေနည်းနည်းရှိပါတယ်လုံးနဲ့ချတာမဟုတ်ပါဘူးဒါနောက်ဖက်ကတော့ပင်လယ်ဘက်ကိုသွားတဲ့ကားလမ်းပါပင်လယ်ဘဖောင်းမြေဟိုမလင်းဘက်ကိုသွားတဲ့ကားလမ်းမှာပါဒီဘက်ကလေကွင်းဒါကတော့ဖောင်ဒေးရှင်းချထားတဲ့နေရာဖြစ်ပါတယ်ဖောင်ဒေးရှင်းချထားတာပါဒီမှာရှေ့တည့်ရနေတဲ့အတွင်းကိုအကောင့်ထည့်ဖို့မှာပါရွာရွာရဲ့လူဦးရေနဲ့နေနေချင်းချင်းနဲ့ရုံးကမ်းမှာဆိုတော့တကယ်ကျိုးသားမှာပါ哦နောက်ကလိုက်ခဲ့ကြတယ်ဟောရထွန်းအေးတယ်လားတော်တာဟောအေးအဲဘယ်မှာဗီလာမီအေးကျော်ပါတယ်ဟုတ်လားဗီလာမီအေးတယ်တော်တော့ရတော့မယ်နော်ကြောင်းပြီးတော့ရင်လာဟမ်အဲ့ကောင်ဘာလို့ကြောက်လဲမနေ့ကရက်အရာဟုတ်လားမနေ့ကဟွားလေငုတ်ရပြီလားမသူဘယ်နဲ့ရိုက်တဲ့ဆွဲတဲ့ဟာလေမြေတိုင်းတဲ့ဟာလေငုတ်ကမြေခါရမှာရရမယ်အဲ့ဒါဒါလေးကငုတ်ရထားတာမို့လားအဲ့ဒါငုတ်အဲ့ဒါချင်းတို့အဲ့ဟောအော်ချင်းမတို့လားတော့ငုတ်ပြီချင်းငုတ်ပြီကမျက်စိလုံးကြည့်ဆိုအဆောင်ငုတ်နေနေပါဒီဘက်ကနည်းနည်းတော့နှိမ့်နေတယ်လို့ပဲနော်နှိမ့်တော့နှိမ့်တာဟဲ့ဘယ်လိုပဲကတော့မုတ်ခလေးနဲ့ပါပါလားနော်။ဘယ်ရလဲမုတ်ခလေးက။ဟုတ်တယ်မေ။တော့တော့မုတ်ကတော့ဖဲလား။အော်ဒီကောင်အဲ့ဒါစင်ကြ။ရောက်မှာ။ဒါကစင်ကြလား။ဒါစင်ကြလား။ဟိုအခန်းလေးယုံကန်း။ဘယ်လိုပြောလဲဟိုတစ်ခါမျိုးပါတစ်ခါ။ဆရာမယုံမမနေ။တစ်ဖက်ကယုံမတစ်ဖက်ကစူယမ်းမနေ။အာကျင်းလိုက်တော့ဒါမှမဟုတ်ဒီမှာကျင်းတာပါ။အဆောင်။ဟုတ်လား။အဆောင်နဲ့ဆင်းနေကျတော့။လေကားလို့မလို့ဖြစ်ကြတဲ့။အင်းလို့ပါမှာ။ရောက်ဘက်ကိုမျက်နှာပေးနေ။အဲဟုတ်တယ်သူအလုံးနာမတနာတင်ထားပြီးတော့ဟုတ်ကဲ့ဟုတ်ကဲ့မိတူကတော့ရိုက်ကြပဲဟုတ်လားမချီလားချီလားတော့လို့တာသူကင်မရာနဲ့ညံ့နေအဲသူကတော့အိတ်မချီဘူးလို့ပြောတာပဲချီလို့အဲစိန်ရွှေရိုက်ပါလိမ့်မယ်တော့ကြာရင်အားလုံးချမ်းမချမ်းသာကြပါစေ။ဘယ်နေကဟိကွာလဲ။မလဲဗော။မြေကချိုချိုလေးပါသူ့ငါတော့ကြည့်။နှစ်ခုပါ။ခုပဲရောမလဲ။ခုပဲရောကမြေကနဲ့ဒါမှမတစ်ချေဘူးလား။